ကိုယ်တော်မင်္ဂလာပါမင်္ဂလာပါအမင်္ဂလာပါကိုယ်တော်အတူရှင်းနေပြစ်ဆက်နေပါဦးဒါပေမဲ့တိလာမသိဘူးဟုတ်လားတိတိပါတယ်ဒါပေမဲ့ကိုယ်တိုင်မိတ်ဆက်ပြီးဒီဟုတ်ကဲ့အဲ့လိုမင်္ဂလာပါဟိုကျွန်တော်ကတော့ဒီစင်တစင်ဆန်ပွဲရုံရဲ့ဒါဟိုပိုင်ရှင်စိန်ဝင်လိုက်ဖြစ်ပါတယ်စိန်ဝင်လိုက်ဟုတ်ကဲ့စိန်တစင်ရဲ့ ပိုင်ရှင်စိန်ဝင်လိုက်ဟုတ်ကဲ့ဟုတ်ကဲ့စိန်တစင်ရဲ့ပိုင်ရှင်စိန်ဝင်လိုက်ဟုတ်ကဲ့ဝိလာမင်းသားလားစိုင်းစရာလားစံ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 တိလားစိုင်းစရာနဲ့တင်နေစိန်စိန်ပါလေဆိုရစိန်မီဟာဤသူပါလို့ဦးဘုဆိုင်တို့ပါတော့ဘုဆိုင်ဒါတကယ်မင်းသားလူတွေပြောလို့ရဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ကားဒီပါကြီးတွေ့ရဦးလေဟိုအကိုကြီးပေတာနဲ့ကြတော့ကျွန်တော်တို့ကကြော်ညာလေးတွေပေါ့နော် shopping လေးတွေကျွန်တော်တို့ရိုက်ဖူးတာလေးတွေရှိပါတယ်ဒါတော့ကိုတို့ဒီဝါသနာရဒီအွန်လိုင်းပေါ်မှာအဓိကထားပြီးတော့ကျွန်တော်တို့ဒီဆန်ကြော်ညာလေးတွေပေါ့နော်အဲ့ဒါလေးကိုအဓိကထားပြီးတော့ကျွန်တော်တို့စီးပွားရေးနဲ့နှုတ်ပညာတွေ့ဖက်ပြီးတော့ကျွန်တော်တို့စူးစမ်းနေတာပါဟုတ်ကဲ့နောက်ဒါလေးဇော့ပါဒါလေးဇော့ပါကာဝါပါဟုတ်ကဲ့ကိုရှင်လို့လည်းပြောလို့ရတယ်ကျွန်တော်ကတော့ကိုရှင်ပဲခေါ်တာရခိုင်
ကြတော့မင်းဆက်ပေါ့ဟုတ်ဟုတ်မင်းဆက်ဟုတ်ကဲ့မင်းဆက်နာမည်အပြင်နာမည်ကစိန်ဝင်းလိုက်ပါဟုတ်ဟုတ်စိတ်တဲ့ပုံပတ်တယ်နော်ဟုတ်ဟုတ်စိတ်ပြလာလို့ပါလို့စိတ်ပြတာကျွန်တော်တော့စိတ်မပါဘူးတော့ပြတာပုံလိုက်တော့စိတ်ပြတယ်စိတ်ပြတာပေါ့ဒီနေ့မှာဆိုရင်ဘလို့စိတ်ကြီးနဲ့ဘလို့ရချက်နဲ့ဒီလူပေါင်းတွေရှင်းတော့စာအိတ်တွေထုတ်ပြတာဟုတ်ကဲ့ကျွန်တော်ကကုံခဲတဲ့နှစ်တွေကလည်းကျွန်တော်တို့ဒီဆရာစိုက်တာဒါဒါဆရာဆိုင်တွေနဲ့ကျွန်တော်တို့ဟိုပေါ့ပူပေါင်းပြီးတော့ကုံခဲတဲ့နှစ်တွေကလည်းဒီပြည်သူရှင်းလူရှင်တော်တွေကိုကျွန်တော်တို့ကလူတန်းခဲတာတွေရှိပါတယ်ဟိုနေ့စဉ်နေ့တိုင်းဆိုသလိုမျိုးဖြစ်အောင်အဲကျွန်တော်တို့လူတန်းဖြစ်တာပါ။ဟိုမျိုးကကိုယ့်ကိုယ်ကိုထမ်းပြီးတော့ကိုယ့်လူသမားတွေကိုယ့်ကိုယ်ကိုကျင်းပွဲတယ်ဆိုတော့ဒီလိုလေးလူရှင်ပေါ်လာတော့ဘလို့ခံစားရလဲ။ဟာဝင်းတာတော့ဗျာဒီလိုလူရှင်ပေါ်လာတော့အများကြီးကြောက်တော့အထောက်အကူတွေအများကြီးပြည်တယ်ဗျာ။အရင်ကပြောလို့မပြပြောပြလို့မရတဲ့ပိတိမျိုးအရင်ပြည်တယ်။ကျွန်တော်ကုံရက်စိတ်ကစားတော့မနေဘူးဗျာ။စတရာကိုကိုင်းတော့ကုံနေဟိုဘာမှမလုပ်ဘူး။ဒီနေ့လေးလောင်းတော့ပုံမှန်ထွက်နေတယ်။ဘာလို့မှမလုပ်ဘူးနဲ့ဒီနေ့လေးလောင်းတော့ထွက်နေတယ်။သူစားရတဲ့ထွက်တယ်၊ကျန်တဲ့ဘာကြီးရတဲ့ပြန်တာကျွန်တော်တင်ရကုန်ရစီအစိတ်ကို30နဲ့35သိန်းကြားထဲမှာရှိတယ်။စားရလူရဆိုတော့ဗျတုံးတက်ဟိုဒေါတော့တန်နေရတဲ့အင်အားကြီးတစ်ခုပြစ်လာတယ်။အရင်နဲ့ကျေစုတင်တယ်။မနေ့မနေ့ကြာရင်15ရောက်10ရောက်15ရောက်ဘူး။တယောက်ဘူးတစ်ထောင်ခလေးလေးအတွက်အဲဘရိတ်ဖြတ်စားဖို့အတွက်ပြီးတဲ့အပြင်မနေ့စားလဲညစားရောကျူးတယ်ငွေတွေပေါ့နော်။ဒီကြတဲ့ဘာဒီရဆိုတာအများကြီးရှိတယ်။အများကြီးရပတ်ပေါက်တွေကအများကြီးပဲဗျာ။ကျွန်တော်ကခတ်တာလည်းအလူမခံတဲ့အသင်းဆိုတော့ကိုဘလောက်ထွက်တယ်ဆိုတာကိုစိုက်နေရတော့သိနေတယ်။အဲတန်တဲ့ price တွေလည်းအများကြီးရှိမှာပါ။တို့လည်းတို့ဘလို့ရုံးကန်နေတော့မသိဘူး။ကျွန်တော်ရုံးကန်တော့တော်ပင်ပန်းတယ်။ဒီ price ကလူစနေဝိုင်းနေတော့ပင်ပန်းတယ်။မင်းကမူလေးသူ့လို့သူသွားမသွားရင်အကုန်လုံးခလေးတွေအတွက်ကိုပေးသွား။ကျွန်တော်ဒီရကြီးကိုရက်ဒီဖို့တော့အလုပ်တွေအများကြီးလုပ်ရပါဗျာ။ကျွန်တော်အပြင်မှာကျွန်တော်လုပ်တယ်အများကြီးလုပ်ရတယ်။ဒီကိုလုပ်တယ်အများကြီးလုပ်တဲ့ရတဲ့ပတ်စံကိုဒီအောင်ဒီခလေးတွေအတွက်ကောဒီ price တော့ကျွန်တော်ရင်းနှီးမြှုပ်နှံတော့ကျွန်တော်အလူလုပ်တာပါပဲ။ကျွန်တော်ဒါလည်းကိုစင်ဝင်လိုက်တော့လည်းတကူတကလာပြီးတော့ကိုကြီးပံပိုးရတော့အရင်ကကျေးဇူးတင်ပါတယ်။အရင်ကဝင်တာပါလေဗျ။အခုလို့ဆိုတော့ကျွန်တော်နေရာကိုဒရောင်းတန်ရနဲ့လာပြီးပံပိုးပေးရတော့ကိုအထူးပဲကျေးဇူးတက်တက်လေးနဲ့ကျေးဇူးတင်ပါတယ်ဗျ။ဟိုမစ္စတာကိုပြောနေတော့ကဘလိုလေးစုတန်းပါဖို့ကိုပြချင်တယ်။ဟုတ်ကဲ့ကျွန်တော်တို့နောက်လူထမ်းတော့မှာဒီကိုတိုက်ကိုကြပေါ့နော်ဒီပြည်သူရှေ့လူရှင်တော်တွေနဲ့ပူပေါ်ပြီးတော့တကေးကိုဟိုအချက်တစ်ဖြစ်နေတဲ့အဲဒါလူရှင်တော်တွေပေါ့နော်မိသားစုတွေအဲသူတို့တွေအတွက်ကျွန်တော်ဟောဒါဒီကိုကြီးတို့နဲ့ပူပေါ်ပြီးတော့နော်အင်တရာရောက်တော်ပြီးတော့လဲဒါမိသားစုကိုနိုင်သလောက်ကိုပေါ့နော်မိသားစုတွေအဲနိုင်သလောက်တွေကိုကျွန်တော်တို့ကိုတိုက်ကိုကြတော့ရောက်ပြီးတော့ဆန်တွေစီတွေအဲကျွန်တော်လူတန်းဖို့တော့ဟောစဉ်းစားထားပါတယ်ကျွန်တော်တို့ပြည်သူပေါင်းလူရှင်တော်အတွက်နောက်ဒါမဲ့အလှူတွေအတွက်ကိုအားလုံးကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ပေးမကုန်းလူမကန်းနော်ဘရုမာရှိကြပန်းနေနဲ့နဲ့နိုင်ပါစေနော်ပြည်သူဆုနဲ့ပြည်ပါစေဟုတ်ဟုတ်လက်စာလေးနဲ့အမှားလို့ရမယ်ဆန်မျိုးသားတွေနောက်ကပါတွေကြည့်တယ်ဆက်ဆက်ပြည့်ပြည့်ဟုတ်ကဲ့အဲကျွန်တော်တို့ဒီစင်သစင်ဆန်ပွင့်ဝင်ပါဆိုရင်ပေါ့နော်ကျွန်တော်တို့ဒီဘယင်းတော်ဝင်းအဲခက်တာလန်ကာကြီးမင်းဆောင်139မှာကျွန်တော်တို့ရဲ့စင်သစင်ဆန်ပွင့်ဝင်ရှိပါတယ်မနေ့9နာရီခွဲကနေညနေ9နာရီထိဖွင့်ပါတယ်အဲကျွန်တော်တို့ရဲ့စင်သစင်မှာဘာဆန်တွေရှိလဲဆိုတော့ဟိုဆန်တွေကတော့မျိုးစုံပါပဲเนาะအဲခုနပြောသလိုဒါလက်လီဆန်ဆိုင်ဖွင့်ရှင်တဲ့လူတွေအဲခုနပြောသလိုဆန်အဲကောင်းကောင်းလေးပေါ့เนาะဇင်းနုံသက်သုံးသက်သာလေးနဲ့တကယ်ကိုဟိုဟာပေါ့အင်တရာရောက်ပို့ဆောင်လို့ရမယ်ဟိုဟာပေါ့အမျိုးအစားလေးတွေမာယူရှင်နေဆိုရင်လေအွန်လိုင်းပေါ်မှာလည်းကျွန်တော်တို့ရဲ့စင်သစင်ပေးဆိုတာရှိပါတယ်
အဲ online ပေါ်မှာလည်းကျွန်တော်တို့နေ့စဉ်နဲ့အမျှဟော live လွှင့်ပြီးတော့ကျွန်တော်တို့ရောင်းတယ်အဲနေ့စဉ်နဲ့အမျှ post တွေလည်းကျွန်တော်တို့တင်တယ်အဲကျွန်တော်တို့ဒီစ조사နေတဲ့လူတွေဖြစ်တယ်အဲ့တော့ねကျွန်တော်တို့နဲ့အတူတူလက်တွဲပြီးတော့조사ရှင်တဲ့လူတွေကိုလည်းကျွန်တော်တို့ကဝက်ကင်မှာဖိတ်ခေါ်ပါတယ်အဲနောက်စားသုံးသူတွေကိုလည်းပေါ့နော်အကောင်းနိုင်ဆုံးပေးဆွနိုင်အောင်တွေ့လဲကျွန်တော်တို့ဒီအမားတွေကိုအမှန်ပြင်ဆင်ပြီးတော့လည်းထပ်ပြီးတော့လည်းကျွန်တော်တို့조사တော့ပါမယ်ဆိုတဲ့အကြောင်းကိုပြောရင်းねကျွန်တော်တို့ရဲ့စိန်သစင်ဖုန်းနံပါတ်ကတော့သူများကို450 541 688အဲနောက်တစ်ခုကကျွန်တော်တို့သူမြကို669-500-646เนาะဆက်တင်มาอยู่လို့ရပါတယ်အားလုံးချစ်ကိုချင်းမတွေကိုပေါ့เนาะကျွန်တော်တို့ရဲ့စင်သစင်နဲ့เนาะလက်တွေ့ကြဖို့လေဒီနေရာကနေဖိတ်ခေါ်ပါတယ်အားလုံးကိုကြီးကျမရှင်စိတ်ရှင်သာရှင်တလုံးတော်ဝါနဲ့ပြည့်စုံနေကြပါစေဟုတ်ပါပါ